ကြည်ချက်နဲ့အသက်ရှင်ခြင်းကအကောင်းဆုံးပါကဘာမီကြီးအားမင်းတယောက်တသက်သက်ဝန်ပူမလိမ့်ဘူးရဒီချာစင်စားလူတွေကောင်းမှုရည်ရွယ်ကြိုးစားကြတဲ့အခါမင်းအတားစိတ်ကိုမီးပုံရှုံနိုင်မှာအုံညီလေးရဲ့မန္နာလို့ပေါ်ဟုတ်တာပြောလိုက်မကြောက်နဲ့ကွာရှင်သန်ကြီးရဲ့ပြီးဝတဲ့အနောက်ချိန်ပဲကိုမင်းသိပါအမှန်ကြားတွေကာကွယ်အမရင်တွေကိုတိုက်ခိုက်ကြတဲ့အခါမေအတမေဘဝကိုဆောလထားနိုင်မှာယုံကြည်ပါမန်တရားယုံသောလုံလရှာဒုက္ခနဲ့ဆိုင်လာရင်မတုံလို့ဘူးမောငါယုံကြည်ပါမန်တရားယုံသောလုံလရှာအကောင်းဆုံးကိုရှာဖွေပေးစေနိုင်မချွတ်ချတဲ့လောကကြီးตายาบกกองดอญีเวเจเนลุงแหนเลเตียวผิดบอกว่าลุงดาไรพอมาชะเตใสลิชาရှင်ခြင်းကအကောင်းဆုံးပါကဘာမီကြီးအားမင်းတယောက်တည်းသက်သက်ဝန်ပူမလေးဘူးရတေချာစင်စားလူတွေကောင်းမှုရည်ရွယ်ကြိုးစားကြတဲ့အခါမင်းအတားစိတ်ကိုမီးပုံရှုံနိုင်မှာဟိုညီလေးရဲ့မန္နာလို့ပေါ်ဟုတ်တာပြောလိုက်မကြောက်နဲ့ကွာရှင်သန်ကြီးရဲ့ပြီးဝတဲ့အနောက်ချိန်ပဲကိုမင်းသိပါမန်ကြာကြဲကာခွေအမရင်တွေကိုတိတ်ခိုက်ကြတဲ့ကမင်းအတန်းနဲ့ဘဝကိုဆောလထားနိုင်မှာယုံကြည်ပါမန်တရားယုံတော်လုံးလုံးရှာဒုက္ခနဲ့ဆိုင်လာရင်မတုံ့လုံဘူးဟောလားယုံကြည်ပါမန်တရားယုံတော်လုံးလုံးရှာအကောင်းဆုံးကိုရှာဖွေပေးစေနိုင်မချွတ်ချတဲ့လောကကြီးပါရဖို့ကောင်းသောညီရဲ့ချက်နဲ့လူငယ်လေးတယောက်ဖြစ်ပေါ်သွားလူသားတိုင်းပေါ်မှာချစ်တဲ့စိတ်လေးထား